သားတွေအသက်ရှင်နေထိုင်နေသည်၍အမေဆိုတဲ့အနိုင်မေမေတ္တာရှင်တူကတော့အမြဲရှိနေဦးမှာပါWe have 4.8% in the community. In our genotype are unlike in other countries. Genotysis is the very high proportion. Cirrhosis of the liver and primary cancer. Eh. Wow, yi sa sa ka pyo lai da la. The long day yes sunny sees the ya gonna be. Jinna chapan no pwe le ba.Jesus in a kana kaunge ma Tu hala min le de se ye ba Di me taအမေကိုကြည်စမ်းအမေရွှေလည်းမလို့ငွေလည်းမလို့အမေသားသမီးတွေရဲ့ဘွယ်ဝတ်စုံတဲ့ရိုက်ထားတဲ့ဓာတ်ပုံကြီးတွေအဲကမ်းမှာချိတ်ပြီးဒါအမေသားဒါအမေသမီးလို့ပြောနိုင်အမေတော်ပြီမေရဲ့ဖန်ဆင်းပေးခဲ့တာ